အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်လေးမြောက်တက်ဆက်ပေးမှာတော့မျက်နှာပွင့်အရင်မန်းခါရာပဲဖြစ်ပါတယ်ခင်ဗျာတောင်းတာမေးထားတဲ့မိတ်ဆွေညီငယ်များအတွက်မြောက်ပေးခြင်းပဲဖြစ်ပါတယ်ရှာရေးကျွန်တော်အလုပ်ထဲမှာအဆင်မပြေတော့မျက်မုံကျိုးနေသူရှိတယ်အမြင်မကြည့်တဲ့သူတွေရှိတယ်အဲ့တော့ရက်ွက်ထဲမှာရောအိမ်မှာရောစသဖြင့်ပေါ့နော်ကိုယ်အမြင်မကြည့်တဲ့သူတွေမုံနေတဲ့သူတွေမျက်မုံကျိုးနေရှင်ဒီခါရာကိုယူပြီးမှန်းလိုက်တာနဲ့အမြင်ကြီးကြည့်သွားစီမယ်မျက်နှာမြင်ချစ်ခင်ပါစေဆိုတဲ့အတိုင်းပဲပြန်လည်တင့်မြတ်သွားစီမယ်ကိုကိုမုံစိတ်ကနေပြီးတော့ပြန်လဲကြည်လင်သွားစေတဲ့စိတ်ကြီးဖြစ်လာစေမယ်အစွမ်းတက်တဲ့ခါတာပဲဖြစ်ပါတယ်ခင်ဗျအဲ့တော့ဒီခါတာအစီရင်လေးကိုတော့မနဲ့ဆော့ဆော့လေးမှကျွန်တော်တို့တွေမျက်နှာတိတ်ပြီဆိုတာနဲ့ဒီခါတာကိုယူပြီးတင်မှဖြစ်ပါတယ်ကျွန်တော်တို့မျက်နှာတိတ်မဲ့ရေခွက်တဲ့ကိုခေါင်းရံပန်းပွင့်အနီအောင်လေးခေါင်းရံပန်းပွင့်ရှာလို့ရရင်ခေါင်းရံပန်းပွင့်ကိုထည့်မယ်ခေါင်းရံပန်းပွင့်ကိုရှာလို့မရဘူးဆိုလို့မိတ်ဆွေများတော့စပယ်ပန်းတဝင်းကိုထည့်မယ်အဲ့တော့အဲ့နှစ်ပွင့်တွေကတပွင့်ကိုထည့်မယ်ကိုမျက်နှာတက်မဲ့ရေခွက်တွေကိုထည့်မယ်ထည့်ပြီးခါရာကိုရွတ်မယ်ဗုဒ္ဓံဓမ္မံတန်ကင်္ဆမာတင်ကောအဋ္ဌိယောပုရိသဓမ္မာနန္ဒံပိယလာဘံဒေမဗုဒ္ဓံဓမ္မံတန်ကင်္ဆမာတင်ကောအဋ္ဌိယောပုရိသဓမ္မာနန္ဒံပိယလာဘံဒေမဗုဒ္ဓံဓမ္မံတန်ကင်္ဆမာတင်ကောအဋ္ဌိယောပုရိသဓမ္မာနန္ဒံပိယလာဘံဒေမဆိုပြီးခါရာကို28ခေါက်ရွတ်လိုက်မယ်အဲ့တော့ကိုတက်မဲ့ရေခွက်တဲ့ကိုခေါင်းရပန်းရရင်ခေါင်းရပန်းထည့်မယ်ခေါင်းရပန်းမရရင်စပယ်ပန်းထည့်ပါမယ်အဲ့တော့နှမျိုးတလုံးရရင်နှမျိုးတလုံးထည့်မယ်အဲ့တော့ရရတစ်ခုထည့်လေရပါတယ်ဗျထည့်ပြီးတော့ခါရကို29ကောက်ရွတ်လိုက်မယ်ပြီးတာနဲ့အဲ့ရင်နဲ့မျက်နှာကိုတက်လိုက်ပါမယ်မျက်နှာလေးတက်လိုက်မယ်စပင်းလေးတက်လိုက်မယ်ကိုဖူးလေးလေးတို့လိုက်ရိုက်လိုက်မယ်အဲ့တော့ဒီအလေးလေးကိုကျွန်တော်တို့28အတွင်းမှာပဲတကယ်ကိုအများအမြင်ချစ်ခင်စေတဲ့ဘယ်နေရာရောက်ရောက်ဘယ်ဒေသရောက်ဘယ်နိုင်ငံရောက်ကူညီမဲ့သူတွေစောင့်မမဲ့သူတွေကိုကိုမြင်လိုက်တဲ့နဲ့ချစ်ခင်နဲ့တက်တဲ့သူတွေအကူအညီပေးခြင်းတဲ့သူတွေအဲ့တော့928ကို1500ရောအားလုံးအဆင်ပြေစေတယ်အားလုံးအဆင်ပြေစေတယ်ပေါ့နော်အထက်လူကြီးကိုမုန်းနေတာတွေမိမဘဘွားတွေညီကောင်မတွေအမြင်မကြည့်တာတွေအမြင်ဆောင်တာတွေမျက်မုံကျိုးတာတွေပြန်လည်ပြီးတင့်မြတ်သွားစေမယ်ကိုယ်ကိုပြန်လည်ချစ်ခင်နစ်သက်လာစေမယ်အစွမ်းထက်တဲ့မျက်နှာရေမန်းကားတာပဲဖြစ်ပါတယ်ခင်ဗျာကဲတောင်းတာမိထားတဲ့မိတ်ဆွေများအတွက်မျှော်ပေးခြင်းပဲဖြစ်ပါတယ်မိတ်ဆွေများရုပ်ပပွားများတို့သောဂရမန်နေများရှိတဲ့ကျွန်တော်ခုံးမမရေခဲမိကတောက်ကင်းလို့ရပါသေးတယ်ခင်ဗျာကျွန်တော်ချစ်ချင်းပဲပြန်လည်မျှော်ပေးပါတယ်ကျွန်တော်မိတ်ဆွေအားလုံးညီငယ်တွေအားလုံးပဲလူချင်းလူငယ်တွေပေါင်းများကြပါစေအလုတ်ကိုင်းတွေအစီအမီကြပါစေဗျာ